ကျွန်တော်ပြီးမှရန်နေတာကျွန်တော်အသင်းတော်ရဲ့ဥက္ကဋ္ဌဖြစ်တယ်အာအဲ့နန်အနာပါလို့ခေါ်တယ်နော်ကျွန်တော်လည်းသူသူမိနိုင်မယ်ဆိုတော့စဉ်းစားဆိုတော့သူကခုနရေနေချင်းမခံရရေထဲမှာမတ်တက်ရတဲ့ခါမှာဆရာနည်းနည်းပြောပြပါဘာဖြစ်လဲဘာခံစားရလဲကဲပြောသူကချင်းလို့ပဲပြောသူဘာသာပြန်ပြီးမယ်အော်ချင်းလို့နဲ့ပြောင်းလဲနော်ရပြောချင်းလို့ပြောအာသူနာရအပန်တိုကင်အာဒီစုခရစ်တို့ကခံတူလေအကတ်လန်တူတီဟယ်လိုဆလောဝင်းအာပီပူချက်ဆပ်နက်ဇောင်းအာဘန်တုကင်ကေမာကနုနက်ရီမာဇာန်ဇာနာစာနိထောင်းထန်းကန်ချင်ဘန်တုကင်ကနုနကဝိပန်ရီယန်တွန်တီကအာဇေစီပေါဇောင်းအာသူဂျင်းရှင်ဖိမာဟင်အာဝိပထာလန်ဇောင်းဝင်ဒီဖီလ်ကင်းလာတီယာဟင်တင်တွနကနိုင်ခါကနိုင်တီကအိကန်တီချုံအစာနိတီဟင်ဒီဖီလန်ကံပက်ဂျောမာလျောတီကအာတင်ထားတဲ့ဇိမ့်မှန်ခေခန်းစားမိကနေလို့နာတဲ့စမ်းမှန်စလားဘွိုက်ကစီရခိုင်အပမီချူကပားတူချူနာဟင်ဒီပီလ်ကင်လာလေဟီကိင်မီဟင်ကခရီဖာဘူးဆဆက်ကချုံခါတာဘွိုက်ပန်းနာမနိမီချူနာပခတ်ခတ်ကနက်ပြက်ခင်ဖမ်းလိုက်တာတင်းတင်းတွနာကနေတကာဟီကန်ဒီပီလ်အင်ဒါကရီချုံကန်ဂျီရတကန်ရောလောပင်ခွာဇိမ့်မှန်ကမှုခေါတီလောအမွေဟီရအမွေဟီရလကထာတော့ဟောင်းဒီလေกะทาห้องดีคันปะยะอะทูดิงกะสะจังอะทูดิงกะสิจึงกะกำยะดีรมีเกติปาคะเกติปากะไซมันกะมัวตีเรากะติละอะแตงดิงกะสิจังติกะสร้างมาทางเอ็นปะยะเลียงอะตะบันชั่วไกคะคันไซมันกะไทที่เราคะกายแตงกายแตงเอคันกะจําลาซือทามกะจําละอะดองนักอะทีกะทีตินกุมจังไซมันกะไทเราสมันซะละกะบันทางเลยทามบันจําชั่วมาคะกะพูติกะอ่าได้จ้ะมาเสตันตุกฟังนักมาสิเสตันนี่มาตีปิลอินยาก็เสร็จหาเราจริงว่าที่มีค่ะตั้มปีก็หนึ่งนักรวนจนเราสมัครสละบ่อยปานเนี่ยกระบอมท่านี้เถียงสาราเนี่ยกระบอมมีตั้มนักกำลังท่านจ้าบ่อยปามินทางทัศน์สกุลแซ่กูดีมาเออเนี่ยจันทร์เราที่ว่าโอกาสท่าบ่เนาะดูแต่ติขันเชฟเชฟไปเลยดูว่าดีว่าแกพยาเชียร์ช่วยแกเต็มปันเชียร์พี่เนี่ยလက်ခံယုံကြည်ပြီးတဲ့အပြင်မှာဒီကြိတ်ချင်းအမင်္ဂလာဆိုတဲ့ဟာဘောနော်အခုဆရာအသုံးပြုခြင်းအဖြစ်သူကပြန်လည်ပြီးတော့ဒါကိုတီးခွင့်ရပါတယ်လို့ဒီအပြင်မှာသူကဒီနေ့မင်းညကလေးကနေပြီးတော့ဒီရင်းနေချင်းပေးဖို့အတွက်ကိုသူကဖျားရှင်မှာဆူတောင်းတာဖြစ်ပါတယ်ဒါပေမဲ့ဒီနေ့မနက်မှာလည်းဒီမှာလာပြီးတော့ရင်းနေချင်းမင်္ဂလာခံယူတဲ့ခါမှာဒီကရေနေချင်းမင်္ဂလာမခံယူခင်ပါဗောနော်သူအသက်တာမှာရေထဲမှာသူနေတဲ့အချိန်မှာသူ့မျက်လုံးကြီးကပြာလာပြီးတော့သူ့ရဲ့ကိုယ်ခန္ဓာဟာအာရုပ်သွားသလိုခံစားပြီးတော့သူကရေထဲမှာလဲမဲ့အချိန်နေထီကိုသူကသူ့ရဲ့ခံစားသူကခံစားရတာဖြစ်ပါတယ်တဲ့ဒါပြီးတော့တခါတည်းမှာပဲဒီသူကဘာမှဟိုမတိတော့ဘူးဘာမှမတိတော့သလိုသူကဒါပေမဲ့သူ့စိတ်ထဲမှာတော့သူကဘာမှရေလို့တော့မဟုတ်ပေမဲ့သူတခုခုပေါ့เนาะဒီလိုမျိုးသူ့ဟိုခန်းစားချက်ပေါ့တခုခုသူ့ထိလိုက်တယ်လို့ပဲတခုခုသူ့ရဲ့အားလုံးကိုတယောက်ယောက်ဟိုအကြောင်းပေါ့เนาะ तू อ่ะထိတွေ့မှုတယ်လို့ပဲ तू อ่ะခန်းစားလိုက်ရတယ်တဲ့ဒါပြီး तू อ่ะငါတော့သူ့ကို तू တေငါတော့တေပြီလို့ပဲ तू อ่ะခန်းစားတယ်တဲ့ဒါပေမဲ့ तू မျက်လုံးဖွင့်လာတဲ့ချိန်မှာ तू ဘေးနားမှာဝိုင်းစုတောင်းပေးနေတာကို तू ခန်းစားရတယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီမှာရေနေချင်းလာပြီးတော့ तू ခံရတဲ့အကြောင်းကြီးဟာ तू ရဲ့မိသားစုတော်တဲ့၎င်း तू ကအတင်းတော်မှာဥက္ကဋ္ဌဖြစ်တဲ့အကြောင်းကျွန်တော်တို့အတင်းသားတွေအားလုံးချိန်ချင်းလွတ်မြောက်ချင်းရတယ်ရဖို့ရန်အတွက်ဆိုပြီးတော့ तू ကအတီးကဒါကိုညဆူတောင်းချင်းအားဖြစ်ဒီမှာလာပြီးတော့ပါဝင်ချင်းဖြစ်ပါတယ်လို့ तू ကအခုပြောကြားချင်းဖြစ်ပါတယ်အာမင်အာမင်သူဒီချိန်ချင်းခံပြီးတဲ့ခါမှာ तू အားလုံးအားကစားရလဲအဲ့ဒါဖြစ်ပြောပါဟုတ်ကဲ့天邊口聖盤嗡地了哦你啊你你請看啥吧逼到都沒聽嘛巴嘛沒知道漏妙切阿弟哇爹爹要要洗吧的了哈利路亞哈利路亞古那都的嘛轉到沒對眾的就很相信洗的法利賽看看你嘛就說貼的嘛那蘇里洗哎那蘇里爺的那個都對叫的你叫我不要啊耶穌古爺的那個來說講洗爺古爺的嘛不要漏漏的說嚴沒對的洗ကျွန်တော်တို့မျိုးတော်ရှင်ကျမ်းစာထဲမှာသက်တည်တယ်အများကြီးရှိတယ်ခုနပိုချုပ်နေမှာခုနှစ်ချိန်ရေနစ်ခိုင်းတယ်နောက်နောက်ပြီးတော့ကျွန်တော်တို့ဗီဒီသရဆိုတဲ့ရေအိုင်းမှာရေပေါ်မှာဘုရားရဲ့ဝိညာဉ်ကောင်းရင်တမန်ရဲ့ဝိညာဉ်ကဘုရားရဲ့ဆင်းလို့တဲ့ကောင်းရင်တမန်ကရေထဲမှာလာလှုပ်ရှားတဲ့အခါမှာဒီချုပ်နှောင်ခံရတဲ့လူတွေပေါင်းစုံအဲ့ရေထဲဝင်တဲ့အခါမှာလူချင်းကိုခံစားရတ
ောင်းရေရတိတ်တိတ်ပဲရှင်။ तू ရေထဲလာတဲ့ခါမှာ तू ဘာကန်းစား तू တို့မှရှင်နဲ့ဆိုတဲ့နေလို့မရဘူး။ဒါ तू ကဘာဖြစ်သွားရုပ်ချင်းချက်ချင်းအာရော့သွားတယ်။ဒါကြောင့်ဦးနာကမှအမျိုးတွေပဲထွက်လာတာဆိုတော့မှဝိုင်းပြီးတော့ဦးနာသူ့ကိုဝိုင်းပြီးတော့ဆွတောင်းကြတဲ့ခါမှာသူ့ထဲမှာရှိတဲ့မမြင်ရတဲ့နော်နှဆိုးဝင်းရယ်ဆိုတာဒါကြောင့်ပြောတယ်ဘိုးဘွားမှပါလာတဲ့ချိန်ချင်းဆိုတာဒါပဲကျွန်တော်မျိုးရိုးတွေမှာကျွန်တော်တိုင်းရင်းသားပေါင်းစုံမှာကျွန်တော်ပုံမှန်ပြည့်ထွက်တဲ့လူတွေမှာအဲ့ဒီမမြင်ရတဲ့ဝိညာဉ်ဆိုးတွေရှိတယ်။ဒါကြောင့်ကျွန်တော်တို့ကမသိဘူးကျွန်တော်တခါလေကြိုက်တော့စိတ်ကကောင်းတယ်တခါကျစိတ်ကမကောင်းအဲ့ဒါပါလို့ဆိုအထဲမှာထိုဝိညာဉ်ကချုပ်ထားတာဖြစ်တယ်။အော်ဒီရီအလုံး release ဖြစ်ဖို့လို့အလုံးစုံလွတ်မြောက်ဖို့လို့အဲ့ဓာတွေလွတ်မြောက်ဖို့ဘုရားသခင်ကဒီနေ့ဒီရေနှစ်ချင်းကိုခံခိုင်းတာဖြစ်တယ်။အဲ့ဓာတွေလွတ်သွားမှဘုရားဝိညာဉ်ကလွတ်လို့ရတယ်။အာမင်။ဒီနေ့ဥက္ကရာရသူအဲ့ဓာတွေအလုံးလွတ်မြောက်သွားပြီဖြစ်တယ်။အာမင်။ hallelujah အသင်းတော်ကသာပြီးကောင်းကြီးဖြစ်ပါစေ။အာမင်။ကောင်းကြီးပါစေ။အာမင်။ကျောင်းဆရာဘုရားရှင်ကောင်းကြီးပါစေ။အာမင်။ယေရှုခရစ်